Hello မင်္ဂလာပါကဲပို့တော့ကတော့လိုအပ်တဲ့ပစ္စည်းတွေကိုအိမ်မှာသုံးမဲ့တခုရေးသုံးပစ္စည်းတွေကဲအိမ်တွေမှာလိုအပ်ပစ္စည်းတွေပေါ့နော်ဝယ်ဖို့အတွက်ကိုပို့တော့ကုမ္ပဏီဘက်ကနေလာကျွေးကြတော့လည်းပို့ပေးနေပါတယ်ခုပြင်တွေ့နေတဲ့ချစ်စရာပုံစံလေးရကြတော့သူတို့စားတော့ဆိုင်နေရဲ့အချိန်မှာဒီလိုချစ်စရာပုံစံလေးတွေလုပ်ပြီးတော့ဈေးနှုန်းလေးပဲတခါလေးကပ်ပေးထားတယ်ပေါ့နော်သူတို့စားတော့ဆိုင်ရဲ့ menu ကဒီဟာလေးရတယ်ဈေးရဒီလောက်လေးရှိရပေါ့နော်အဲ့လိုမျိုးပုံစံလေးနဲ့ပုံစံလေးလုပ်ပြီးတော့ကပ်ပေးထားတယ်သူတို့အဆင်ပြေတဲ့ပုံစံလေးရပေါ့နော်ပို့တော့မြန်မာမျိုးဖြစ်တဲ့အတွက်အိုက်စားတော့တပင်းစားချင်တာပေါ့နော်အဲ့အတွက်တမင်းနဲ့ပတ်သက်တဲ့ဟာကိုမှားလိုက်တာရောက်လာတော့ဒီလိုမျိုးလေးရောက်လာပါတယ်မစားခင်ကိုပူရနန်းလေးကြည့်ရသေးတယ်အဲ့နန်းကြည့်ပြီးမှအဲ့နန်းလေးကိုစော်လီလောက်ထည့်ပြီးတော့မှအရှိအနေနဲ့တူစားလို့ရတယ်ပေါ့နော်ကဲဒါလေးကတော့ကိုရင်းနိုင်ငံမှာလည်းမြင်ဖို့မကြုံဘူးတဲ့အရာလေးပါကတော့ပူရကုန်းလိုက်ကိုပတ်ပြီးတော့ဝိရှာနေရရန်တရားဆိုင်ဝိရှာနေရပေါ့နော်အမှလိုအပ်တဲ့သုံးဆောင်ပစ္စည်းလေးတွေကိုဝယ်လာပြီးတော့ကိုလိုကိုတရားလိုက်ပေးနေပါပြီအခုကတော့ဖိုးလို့နေမဲ့အင်္ဂလိပ်ရောက်ရှိပါပြီပေါ့နော်ဖိုးလို့ကတော့နှစ်ယောက်နေရမှာပေါ့အခက်တော့တစ်ခန်းစီပါနှစ်ယောက်တည်းနေရမှာတော့ခြေပါတယ်ရှင်စောင့်ကြည့်ပြီးရှုပ်ပေးရတဲ့လည်းကျေးဇူးတင်ပါတယ်